ကျွန်တော်နဲ့ဥယျာဉ်အောင်တွေကတပွဲစီပဲဥယျာဉ်အောင်ကဒီဇက်ကောင်စုံမှုဆိုရဲဇက်ကောင်ရဲ့ကြီးပွားတရုပ်ဆောင်လေကျွန်တော်ကကြတော့ဇက်ကောင်စုံမှုဆိုရဲငယ်ပွားတရုပ်ဆောင်အဖေတယောက်နေတားတယောက်ပုံမှာဟိုဖားတယ်မေတ္တာတရားတွေတွေ့ရပဲအဖေတယောက်ကတားတယောက်ပုံမှာချစ်ချင်းမေတ္တာတရားတွေဘလောက်ကြီးမားလဲဆိုရဲဟာတွေ့ရမယ်နော်တားတားဘာလို့တယောက်လေးထွက်သွားတာလဲဒါစိတ်ပူလိုက်တာကွာအခုဆိုရင်ကျွန်တော်ပါဝင်တရုပ်ဆောင်တာတရားသိချက်ချင်းဆိုတဲ့ဇာတ်ကားလေးကိုစတင်ဆွေးနွေးပါခင်ဗျာကျွန်တော်ကဒီကားလေးမှာဇက်ကောင်စိုးမှုဆိုတဲ့ဇက်ကောင်နေရာလေးကိုကျွန်တော်ပါဝင်တရုပ်ဆောင်ထားပါတယ်အခုဆိုရင်အပိုင်းနှစ်ထွင်ပြီးပါပြီပေါ့အပိုင်းတစ်မှာတော့ကျွန်တော်ပါတယ်ပေါ့နော်ကျွန်တော်ဥယျာဉ်ဝင်ငယ်ဘွားတရုပ်ဆောင်တော့ကျွန်တော်အပိုင်းတစ်မှာတော့ကျွန်တော်ပါတယ်ဒီဂျားထဲမှာတော့ကျွန်တော်မပါဘဲနဲ့ငယ်ဘွားပြန်ပြရင်အပိုင်း21လောက်မှာတော့ကျွန်တော်ပြန်ပါမှာခင်ဗျာအဲ့ဒါနေပြီးတော့73ပြီးတော့ကျွန်တော်ပါမှာခင်ဗျာတဝက်စီပေါ့နော်ကျွန်တော်နဲ့ဥယျာဉ်ဝင်တွေကတဝက်စီပဲဥယျာဉ်ဝင်ဒီဇက်ကောင်စိုးမှုဆိုတဲ့ဇက်ကောင်ရဲ့ကြီးပွားတရုပ်ဆောင်လေကျွန်တော်ကကြတော့ဇက်ကောင်စိုးမှုဆိုတဲ့ငယ်ဘွားတရုပ်ဆောင်ပါအဓိကနဲ့ပတ်သက်ပြီးတော့ကြိုးစားခဲ့ရတော့အဓိကတော့ကျွန်တော်အဲ့မတိုင်ပါကျွန်တော်ရမ်းဝါးခဲ့ပါခင်ဗျာရမ်းဝါးခဲ့တော့ကျွန်တော် weight ကိုအမြန် short ခဲ့ရတယ်မျက်နှာဖောင်းနေရတဲ့အရာတွေပေါ့နော်အားလုံးပြုပြင်ခဲ့ရတယ်ဟို prepare အများကြီးပြင်ဆင်ခဲ့ရပြီးတော့တရုပ်ဆောင်အလုံးနဲ့ကျွန်တော် weight နေရသူကဇညွန်းဖတ်တာလို့ပေါ့နော် dialogue ပြောရစ flow တန်းနေရရှိတယ်အဲ့တော့ကျွန်တော်အရင်ရှိရဒူးမွန်တူစကားတူပြီးတော့ပြင်ဆင်ခဲ့ရတယ်အဲ့ပြီးတော့ဒီတရားတစ်ဆိုရဲခေါင်းစဉ်ချစ်ချင်းဆိုရဲခေါင်းစဉ်ကဘာလဲဆိုတော့ 100% တဲ့တော့မှပူရဲဆိုရဲချစ်ချင်းမျိုးရရဆိုပြီးတော့တင်စားတာပြီးတော့တင်စားတာပြီးပူတာဒီကားလေးကိုကြည့်တဲ့ပြိတ္တတွေအနေနဲ့ခံစားမဲ့ရတ္တတွေကတော့အဖေတယောက်နေတားတယောက်ပုံမှာဟိုဖားနေမေတ္တာတရားတွေတွေ့ရပဲအဖေတယောက်ကတားတယောက်ပုံမှာချစ်ချင်းမေတ္တာတရားတွေဘလောက်ကြီးမားဆိုရဲဟာတွေ့ရမှာနော်အဲ့ဒီဟာပုံမှာတားတယောက်ကိုရမ်းချစ်သွားတဲ့အချိန်မှာတစ်ဖက်လွန်သွားဟာတဖက်တွန်သွားဆိုပုံလည်းမျိုးရောက်သွားပေါ့အဲ့လာမကောင်းသူတွေဥပမာနေချက်ပြတာကံမှုတွေဖြစ်ပါလားတာဘာဖြစ်လို့လဲပြောတေးတောက်မွေးလဲရောက်တော့မနော်အဲ့လေဘာလို့လဲထားတောက်မွေးလဲဆိုမှတခုမှမပြောချင်ပါဘူးပြီးမှာပေါ့တာဘာလို့ချင်းနဲ့ဒိဋ္ဌိပြောတာမုံနေလို့လို့ချင်လို့ဟမ်တာဟိုနေရာပစ္စည်းမှမဟုတ်တာဒိဋ္ဌိဘလို့ဝယ်ပြီးလို့ရမှာလဲအဟုတ်ရှိပါရဲ့အချစ်ဆိုတော့ဟိုကျွန်တော်ကအချစ်တခုဖတ်ပြီးရတယ်မှာလူမတူရဲ့အတွက်အေးရဲ့လူနဲ့တွေ့တဲ့အခါမှာချစ်ချင်းတရားအေဂျင့်တို့ပူလောင်ရဲ့လူတွေတွေ့တဲ့အခါမှာချစ်ချင်းတရားပူလောင်ပါတော့အဓိကအချစ်ဆိုရဲ့ရာတော့သူကပုံမှန်လေးတစ်ခုပဲရှိတယ်အဲကိုပတ်သက်တဲ့လူကအေဂျင့်လို့ရှိရင်ကိုအေဂျင့်ပဲကိုပတ်သက်တဲ့လူကပူလောင်ရှင်ပူလောင်မယ်ပေါ့နော်ဒီအားပေါ်မှာပဲခံစားမှုတွေကွာကွာတယ်လို့ပဲကျွန်တော်ပြောတာတရားသည့်ချစ်ချင်းစကားလေးကိုဆက်လက်ပြီးတော့ကြည့်ရှုပေးပါကျွန်တော်ရှေ့အပိုင်းဒီမှာကျွန်တော်မပါခဲ့ပြင်ပဲအပိုင်း23ကြာကျွန်တော်စပြီးတော့ပါပါပါအဲ့ကြာကြာရှင်လည်းကြည့်ပေးပါဦးကျွန်တော်တို့ငေဘွားရိုက်တာရဲ့ဟာမှာကျွန်တော်ရဲ့မဆုမွန်ရဲ့မဆုထက်လိုက်ပေါ့နော်ကျွန်တော်3ယောက်ဒီကားလေးကိုဟိုဒီကားလေးပုံစံတစ်ခုရက်တာပေါ်ကျွန်တော်၃ရောင်လုံးကြိုးစားထားပါတယ်တရားရေးလုပ်တာပါလေဟိုငယ်ဘွားចောင်းသားဘွားလေးအခန်းလေးကိုကျွန်တော်ရိုက်နေတော့ကျွန်တော်ကိုယ်တိုင်တော့ပြောပါခင်ဗျာအဲ့တော့ကြည်ရပြည့်တက်တွေလည်းပျော်ရွှင်မှုတွေဝမ်းနည်းမှုတွေရမယ်ကျွန်တော်ရှင်းကြည့်ပါခင်ဗျာ